ကျွန်တော်ရဲ့ချစ်မိတ်ဆွေတငယ်ချင်းညီကိုမောင်နှမများအားလုံးမင်္ဂလာပါလို့နော် ASM Basic Electronic Project ကနေပြီးတော့နှုတ်ခွန်းဆက်တာပါတယ်ဒီတစ်ခါမှာမျှဝေပေးမယ့်အကြောင်းအရာလေးရဲ့ခေါင်းစဉ်ကိုတော့နော် Homemade 3.7 volt battery charger လို့အမည်ပေးထားပါတယ်နော်ဒါဒီ3.8 volt ရှိတဲ့ဒီဓာတ်ခဲလေးတွေအာသွင်းလို့ရမယ့်နီလန်းလေးပေါ့နော်အာသွင်းဆက်လေးပြုလုပ်တဲ့နီကိုဒီမှာအသေးစိတ်နော်မျှဝေတင်ဆက်သွားမှာဖြစ်ပါတယ်ဒီမှာပစ္စည်းတွေအသုံးပြုမဲ့ပစ္စည်းတွေကတော့ဒီ BC547 transistor လေးတစ်လုံးရယ်နောက် LED အနီရောင်နဲ့အစိမ်းရောင်လေးတစ်လုံးရယ်နောက် resistor လေးတွေရယ်နောက် diode လေးတွေရယ်ပေါ့နော်ပြီးရင်ဒီ battery အောက်ခံအတွက်အသုံးပြုမဲ့ဒီဟိုပါပေါ့0 စလင်းခေါ်မှာပေါ့နော်0အခွန်လေးအဟောင်းလေးတစ်ခုရယ်နောက်တစ်ခါဒီဝါယာအနှဲငယ်ပေါ့နော်ဒါလေးတွေအသုံးပြုပြီးတော့ဒီ 3.7 volt battery အသွင်းဆက်ပြုလုပ်နေတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ကဲဗီဒီယိုလေးအတူတူကြည့်လိုက်ကြရအောင်ဒါလေးကတော့ remove အပြက်ကလေးပါနော် remove အပြက်ကကျွန်တော်ကဒီဓာတ်ခဲဟိုဘက်ဒီဘက်ပေါ့နော်အထိုင်ချတဲ့အခါမှာဟိုဘက်ဒီဘက် connection ဖြစ်ဖို့ရအတွက်ဒီ remove အပြက်ထဲကဒီ battery နဲ့ထိမဲ့ပေါ့နော် spring လေးတွေအဲ့ဒါလေးကိုကျွန်တော်ဒီအဟောင်းထဲကနေချုပ်ယူမှာဖြစ်ပါတယ် remove အဟောင်းနော်ဘယ် remove ဖြစ်ရပါနော်အဟောင်းထဲကဒီဟိုspring လေးပေါ့နော် spring လေးနဲ့ battery ရဲ့အနှုတ်ဘက်ကိုဒီ spring လေးရဲ့ဟိုဘက်က battery အပေါင်းဘက်ကတော့အဲ့ဒါလေးကိုပဲကျွန်တော်ဖြတ်ပြီးတော့ဟိုဘက်ဒီဘက်ညှပြီးတော့သုံးလိုက်မှာပေါ့နော်အဲ့ဒီဟာလေးကိုကျွန်တော်ကတ်ကြီးနဲ့ကတ်မယ်အဲ့ဒါဆိုရင် battery spring လေးရှိတဲ့ဘက်ကဒါ battery ရဲ့အနှုတ်ဘက်ပေါ့နော်အဲ့ဒါကိုပြန်လဲဒါကတော့နော်စလင်းလေးပါနော်စလင်းအဟောင်းလေးကဲအဲ့ဒါကိုကျွန်တော်ဝါယာလေးနဲ့နော်ဒီမှာလည်းမှတ်သားရလွယ်အောင်ကျွန်တော်ကဒီ battery ရဲ့ကိုနော် connection လုံးမဲ့ဒီဟိုပေါ့အပေါင်းဘက်ကိုကျွန်တော်မှတ်မိအောင်လို့ပန်းအောင်ဝါယာကြိုးလေးသုံးပါတယ်နော်ဒါ battery ရဲ့အပေါင်းဘက်ကိုသွားမဲ့ပြားလေးပါအဲ့ဒါကိုကျွန်တော်ဝါယာကြိုးပန်းအောင်လေးနဲ့ဆက်လိုက်ပါတယ်နောက် battery ရဲ့အနှုတ်ဘက်ကနော် spring လေးရှိတဲ့ဘက်ပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်ဝါယာကြိုးဟိုအဖြူရောင်လေးသုံးပြီးတော့နော်အနက်ရောင်လေးရှိရင်လည်းအနက်ရောင်ကျွန်တော်အနက်ရောင်လေးကုန်းနေလို့အဖြူရောင်လေးသုံးလိုက်တာပါဒါ spring လေးရှိတဲ့ဘက်က battery ရဲ့အနှုတ်ပါနော်ရစလင်းကိုကျွန်တော်ဓာတ်ခဲလေးနဲ့ဒါကွက်တီပါနော်ကွက်တီဆိုတော့ကျွန်တော်ဓာတ်ခဲထည့်လို့ရအောင်အပေါ်ပိုင်းလေးတစ်ချမ်းကိုကျွန်တော်တိုင်းပြီးတော့လှီးထုတ်အောင်မှာဖြစ်ပါတယ်နော်ဘက်ထရီကိုအတွင်းအထုတ်လုပ်တဲ့အခါမှာအဆင်ပြေအောင်လုပ်ပါနော်အဲ့ဒါလေးကိုလည်းအလားပါပါလေးဖြစ်အောင်လူပေတံလေးနဲ့ပေါ့ဗျာကြည့်လို့လည်းကောင်းအောင်ပေါ့နော်မကာလေးနဲ့အတူရှိရတော့အမှတ်သားအဲ့ပေါ်မှာပါပါရနော်အဲ့ဒါလေးကိုကျွန်တော်ဒီလွှာလေးနဲ့အသားလေးပေါ့နော်အသားလေးအဲ့လိုပြီးပါတယ်ဒီစလင်းပေါ်မှာပါတဲ့အမှတ်နော်ဟိုဘက်ထိပ်ဒီဘက်ထိပ်လေးလောက်ဆိုရင်ဒါဓာတ်ခဲကကွက်တီပဲနော်တကယ်လို့တို့စလင်းအဟောင်းမရှိရင်လည်းဒီဖိုက်ဘာပြားလေးတွေနဲ့နော်ကော်လေးသုံးပြီးတော့လုပ်ရင်လည်းရပါနော်ကျွန်တော်ဒီဟာလေးအလွယ်တကူအဟောင်းလေးတွေ့ရနဲ့ဒါလေးသုံးလိုက်တော့ဒါလေးကတော့ဒီ 3.7 volt ဓာတ်ခဲနဲ့အဝင်ခွင်ကြပါနော်ကွက်တီလေးမျိုးကျွန်တော်ဒါလေးသုံးလိုက်တာဖြစ်ပါတယ်ပြီးရင်ဟိုဘက်ဒီဘက်ကလည်းသူကအပိတ်လေးပါပြီးသားဆိုတော့ပို့ပြီးတော့အဆင်ပြေတာပေါ့နော်ဒီလိုစလင်းအဟောင်းမရှိရင်လည်းခုနပြောတဲ့ဒီဖိုက်ဘာပြားလေးကို4000လေးခွေပြီးတော့နော်လုပ်ရင်လည်းရပါ
ပြီးရင်ကျွန်တော်အဲ့အပေါ်ပိုင်းလေးကိုအဲ့လိုလှီးထုတ်လိုက်ပါတယ်နော်ဒါတခဲအထုတ်အသွင်းလောက်တဲ့ခါမှာအဆင်ပြေအောင်လို့နော်အပေါ်ပိုင်းလေးသာလှီးထုတ်လိုက်တာဖြစ်ပါတယ်အသေးစိတ်လေးကိုတော့ဒီချောချောလေးဖြစ်အောင်နော်ထက်တဲ့ဓာတ်လေးနဲ့အဲ့လိုလေးနည်းနည်းလေးချင်းလက်ရှာအောင်မနော်ဖြည်းဖြည်းလောက်အောင်ဓာတ်လေးနဲ့အဲ့လိုအသားလေးခုနလိုင်းပြေးထားတဲ့နော်အဲ့မှင်ချောင်းလေးဒါကွက်တိလေးဖြစ်အောင်ပေါ့အသားလေးအဲ့လိုလှီးထုတ်လိုက်ပါလေပြီးရင်နောက်ကဒီထိုးသွင်းတဲ့ဘက်ကပေါ့နော်အဲ့ဒီဘက်ကလည်းရှင်းနေတော့ရှုပ်နေမှာဆိုလို့ကျွန်တော်အဲ့ခတ်တူတူလေးပဲဖြတ်ထုတ်လိုက်တာဖြစ်ပါတယ်နော်အဲ့ဆိုရင်ဒါတခဲထည့်လို့ရတဲ့အနေထားလေးဖြစ်သွားပါပြီနော်ပြီးရင်ကျွန်တော်တို့ဒီဝါယာကျိုးထည့်ဖို့ပေါ့နော်ဒီအဲ့အပိတ်လေးကိုအပေါက်လေးဖောက်အောင်မှာဖြစ်ပါတယ်နော်အပေါက်လေးအဲ့လိုလေးဖောက်လိုက်ရပါကလေးဖောက်ဆက်မရှိရင်လည်းသူ့သွားလေးနဲ့ဖြည်းဖြည်းချင်းလေးလှည့်ဖောက်ရင်တော့ရအောင်ဒါမှမဟုတ်ရင်လည်းအဲ့ဒီတန်ချောင်းလေးမီးဖုတ်ပြီးတော့ဖောက်ရင်လည်းရပါတယ်နော်နည်းနည်းလေးတော့သူကမာတော့ဖောက်ရတာတော့နည်းနည်းလေးခက်တယ်ဖောက်လို့ပြီးသွားရင်เนาะကျွန်တော်ဒီဘက်ထရီရဲ့အနှုတ်ဘက်ကเนาะဝါယာကျိုးအဖြူရောင်လေးเนาะစပရင်လေးပါတဲ့ဟာကိုဒီဘက်ကတပ်ပါမယ်เนาะဝါယာကျိုးလေးထိုးထည့်မှာဖြစ်ပါတယ်ဒါကဘက်ထရီရဲ့အနှုတ်ဘက်ကိုတပ်မယ်စပရင်လေးပါเนาะစပရင်အဲ့ကျစပရင်လေးကလည်းဒီတိုင်းဆိုရင်ငြိမ်းမှာမဟုတ်ဘူးဗျအဲ့ကျတော့ကျွန်တော်ကော်ချောင်းလေးပေါ့เนาะကော်ချောင်းလေးကိုကျွန်တော်တော့ကော်ကန်းမရှိလို့ကော်ကန်းလေးရှိရင်ကော်ကန်းနဲ့ပေါ့ဗျာဒီမှာတော့ကျွန်တော်ဘယ်လိုကော်ရောင်းလေးမီးရှို့ပြီးတော့အဲ့လိုလေးဖြစ်တယ်လို့လေးပဲဘယ်လိုကတ်လိုက်ရင်အဆင်ပြေပါ යි နော်ဒါဆိုရင်ဘက်ထရီရဲ့အနှုတ်ဘက်ကရသွားနော်နောက်တစ်ခါဘက်ထရီရဲ့အပေါင်းဘက်ကအဲ့ပန်းရောင်လေးနော်အဲ့ဒါလည်းရှေ့မှာအပေါက်လေးကပါအထက်တဲ့နေရာလေးကပါပြီးသားဆိုတော့အဆင်ပြေရပါတော့ဖောက်ဆရာမလို့တော့ကဲသူ့ကိုလည်းနော်နေရာမရွေးအောင်ငြိမ်းနေအောင်ကော်ချောင်းလေးနဲ့အဲ့လိုလေးကော်လေးနဲ့ကတ်လိုက်ပါနော်ကော်ချောင်းမရှိရင်လည်းတခြားစင်ကော်တို့ဘာလို့ရလောက်မယ်ထင်ပါတယ်နော်တခြားကော်ရှိရင်လည်းရရင်ရမှာစမ်းကြည့်ပါနော်ဒါဆိုရင်တော့ဒါခဲ connection လုံးမဲ့အပိုင်းလေးเนาะဒါပြီးသွားပါပြီเนาะဒါခဲထက်မဲ့အပိုင်းလေးရတော့ရပါပြီเนาะ circuit ဆင်တဲ့အပိုင်းလေးဆက်ကြည့်အောင်ဒါခဲလေးနေရာချကြည့်တာပါเนาะကွက်တိပါကွက်တိပဲဗျာเนาะဒါကတော့မီးလိုင်းပြေးတဲ့နော်အောက်ခံပြားလေးပါကျွန်တော်က LED လေးနှလုံးနော်ဒီမှာနေရာချဖို့အတွက်အပေါက်လေးတွေအဲ့လိုတိတိလေးတွေပေါ့နော်သူကတော့စူးသွားအသေးလေးနဲ့ပေါက်လိုက်ပါတယ်အစိမ်းရောင်တစ်လုံးရဲ့အနီရောင်တစ်လုံးရဲ့နော် LED လေးနှလုံးပါနော်အရောင်ကတော့ကိုကြိုက်တာအဆင်ပြေလို့သုံးလို့ရပါတယ်နော်ဒါကတော့ကျွန်တော်ကအဲ့အောက်ခံမီးပြေးတဲ့အောက်ခံပြားလေးနဲ့ခုနစလင်းလေးကိုကော်နဲ့ကတ်လိုက်တာပါနော်ကော်ကတ်တဲ့အပိုင်းကကျွန်တော်ဗီဒီယိုမရိုက်လိုက်ရလို့နော်ကျအဲ့LED
စိမ်းရောင်လေးကျွန်တော်အရင်ဆင်ပါမယ်နော်စိမ်းရောင်လေးအရင်တက်လိုက်ပါပြီLED အစိမ်းရောင်ကိုဒီအပေါင်းနှုတ်ကတော့ကျွန်တော်ရှေ့ဗီဒီယိုမှာလည်းပြပြီးသားဆိုတော့နော်အများသောအားဖြင့်ဝယ်ပြီးချင်းဆိုရင် LED ကရှေ့တဲ့ဘက်ကငုတ်ရှေ့တဲ့ဘက်ကအပေါင်းတိုးတဲ့ဘက်ကအနှုတ်ပါနော်ဒါလေးကတော့ transistor BC547 နော်ဖြစ်ပါတယ် transistor မှာလည်းအရင်ဗီဒီယိုမှာပြောထားသလိုပဲစ BC547 လို့ရှိတဲ့ဘက်ကကြည့်လိုက်ရင်တွေ့ number 1က collector ပါ number 2ကအလယ်က base ပါကျန်တဲ့တစ်ချောင်းကတော့ emitter ပါနော်အဲကျ transistor ကိုအရင်ဆုံးဒီ base နဲ့ emitter ပေါ့နော် transistor ရဲ့ base နဲ့ emitter လေးကိုကျွန်တော်တို့1 kilo ohm လေးနဲ့နော်1 kilo ohm resistor လေးနဲ့ဆက်မှာဖြစ်ပါတယ်ကာလာကုတ်နဲ့ပြောရင်ညိုနဲ့หนีပါနော်1 kilo ohm လေး resistor ကို emitter နဲ့ base ပေါ့နော်ခဲရသိမနေဘူးရနော်ခဲလေးတေချာလေးတို့ဖို့လုပ်ပါမယ်ဒါ transistor ရဲ့ emitter နဲ့နော် base ကို1 kilo ohm လေးနဲ့ဟိုဘက်ဒီဘက်ခွပြီးတော့နော်ခဲတို့လိုက်တာဖြစ်ပါတယ်ပြီးရင်ဒါကတော့ diode လေးပါနော် diode ကိုလည်းကျွန်တော်တို့ diode ရဲ့အနှုတ်ပေါ့နော် diode ရဲ့အနှုတ်ကိုဒီ transistor ရဲ့ base နဲ့ဆက်မှာဖြစ်ပါတယ် diode ရဲ့အနှုတ်ကို transistor ရဲ့ base နဲ့ဆက်မှာဖြစ်ပါတယ်နော်ကျွန်တော်ထပ်ခါပြောတာကဒီမှားမှာဆိုလို့ပါနော် circuit ဆင်တဲ့အခါမှာမှားရင်အလုံးလုံးမှာမဟုတ်ပါဘူးနော်ဒီ circuit လေးရဲ့နောက်က transistor ရဲ့ collector ပေါ့နော် collector ကိုတော့ကျွန်တော်တို့220 ohm နော် collector ကို220 ohm နဲ့ဆက်ရမှာဖြစ်ပါတယ်ကာလာကုတ်နဲ့ပြောရင်နီညူပါနော်နီညူအယောင်နော် resistor collector ကို220 ohm နဲ့ဆက်တာဖြစ်ပါတယ်နောက်တစ်ခါဒါ diode ပါနော် diode ကလည်း emitter ကို diode ရဲ့အနှုတ်နဲ့ဆက်လိုက်တာဖြစ်ပါတယ်နော် transistor ရဲ့ emitter ကို diode ရဲ့အနှုတ်နဲ့ဆက်တာဖြစ်ပါတယ်နော်ဒါဆိုရင်ဒါဆင်းတဲ့ဘိုင်းနည်းနည်းတော့ပြီးသွားပါပြီခုနကဒီအစိမ်းရောင်နော်အစိမ်းရောင်မီဒီလေးနဲ့ဆက်တော့မှာဖြစ်ပါတယ်ဒီလိုအောက်ခံမီးလိုင်းပြေးတဲ့ဒီအောက်ခံများအဟောင်းလေးတွေကလည်းအသုံးဝင်ပါတယ်နော်တကယ်လို့အိမ်မှာအဟောင်းတွေရှိရင်လွှတ်မပြတ်ပါနဲ့နော်ဒီ circuit ပြားတွေပါတယ်မလိုတော့ဘူးပါဗျာဒီလိုလေးဒီမီးလိုင်းပြေးတဲ့ဒီ fiber ပြားလေးတွေအပေါက်လေးတွေဖောက်ပြီးတော့ဒီလို circuit လေးဆင်တော့နော်ဟို circuit ပြားတွေပါတယ်ဝယ်ရမလိုတော့ဘူးနော်ဒီပြီးရင်နော်ဒီ LED နဲ့ခုနက transistor ဆင်ထားတဲ့နော်circuit လေးနဲ့ဆက်တော့မှာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဗီဒီယိုရှည်သွားမှာဆိုလို့ဒီပထမပိုင်းကိုဒီမှာပဲရန်နာလိုက်ပါမယ်ကြံရှိတဲ့ဒုတိယပိုင်းကိုမနေ့ဖန်ကမှာကျွန်တော်ဆက်လက်တင်ပေးသွားမှာဖြစ်ပါတယ်ကြည့်ရှုအားပေးရတဲ့နော်ညီချစ်မိတ်ဆွေညီကိုမောင်နှမများအားလုံးကိုအထူးကျေးဇူးတင်ပါတယ်ကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေခင်ဗျာ